နမကျော်နုပညာရှင်တွေဖြစ်ကြတဲ့အဆိုတော်ဆောင်းလိုင်းအာဇာနီထွန်းအိန္ဒရာဘုံနဲ့ညီနီခင်စော်တို့ရဲ့ဂီတဖျော်ဖြေပွဲဖြစ်ပါတယ်ဒီပွဲကိုပြုလုပ်ကျင်းပနေတဲ့နေရာကတော့အမေရိကန်ပြည်ထောင်စုဘော့စတွန်မြို့မှာဖြစ်ပြီးအမေရိကန်နိုင်ငံရောက်မြန်မာပြည်သူပြည်သားတွေလာရောက်အားပေးခဲ့ကြတာပါ။ကျွန်တော်တချင်းတွေများစွာဖြတ်သန်းရပါတယ်။နိုင်ငံရေးနည်းနည်းပါတာနဲ့တို့ကစစ်စာဖြတ်ပါတယ်။တော့ကျွန်တော်တချင်းတွေများစွာတချင်းနဲ့ချင်းနေတာချင်းဖြစ်ပါတယ်။မြန်မာတချင်းတွေကဘာကြောင့်တချင်းတွေများလဲဆိုတော့ကျွန်တော်ကစာပေစစ်သေးကြောင်ဖြစ်ပါတယ်။အဲ့ဒီကျွန်တော်ရေးကြည့်ပါတယ်တချင်းတွေတို့တော့စစ်စာကြတာပေါ့။88ကတော်လန်တော့ရေးဝကျောင်းသားများလဲကျွန်တော်ရဲ့စိတ်သက်သာတော့တက်လို့ကျောင်းသားများအတွက်ကွန်ပျူတာတချင်းတွေပါ။အားလုံးကျေးဇူးတင်ပါတယ်ဆက်ကြည့်ပါဒီဂီတာဝဲရဲ့ထူးခြားချက်ကတော့ NLD မျိုးသားဒီမိုကရေစီအဖွဲ့ချုပ်ပညာရေးနဲ့ကျန်းမာရေးကွန်ရက်ရန်ပုံငွေဖျော်ဖြေပွဲအဖြစ်ကျင်းပခဲ့ကြတာပဲဖြစ်ပါတယ်။အခုဒီ NLD ရဲ့ဟိုပညာရေးနဲ့ကျန်းမာရေးအတွက်ရန်ပုံငွေစွာတဲ့ပွဲကိုဘယ်လိုဖြစ်မြအောင်လုပ်ခဲ့ပါသလဲ။ဟောဒီပွဲဖြစ်မြလာပုံကဒီလိုပြ။ဟိုဆိုတော့ရုပ်ရှင်မင်းသမီးအကယ်ဒမီ Twin Bravo ကဟိုသူဒီမှာလာပြီးတော့ပေါ့နော်ရံမုံငွေရှာပေးခြင်းနဲ့အမေစုအတွက်ပေါ့နော်အာကျမိုင်းနဲ့ပညာရေးပုံရဲ့အတွက်ဆိုတော့အဲသူတကယ်လို့ဟိုဖိတ်ကြားမယ်ဆိုလို့ရှိရင်သူလာခြင်းပေါ့နော်အမှုပညာရေးတွေသူကပြီးတော့အဲ့လိုလုပ်မယ်ဆိုတော့အဲ့ဒါဒီမှာကျွန်တော်တို့အမေရိကန်နိုင်ငံမှာများသောအားဖြင့်ဒီအာ non profit organization ဟိုဌာနခွဲအများဆုံးနဲ့လုပ်တာဆိုတော့ပြည်သူ့ကိုအသိရှိရပေါ့နော်ဆိုတော့အဲ့ဒါကျွန်တော်တို့ဆက်တွေ့တယ်ဆက်တွေ့တော့အဲ့ကျွန်တော်ဆွေးနွေးတယ်ဆွေးနွေးတဲ့အခါမှာအဲ Twin Bravo ကသူ့ရဲ့ဒီလက်မှတ်ခါစာပေါ့နော်ရန်ကုန်နဲ့အမေရိကအသွားပြန်လေးလက်မှတ်ခါစာသူ့ဟာသူအကုန်ရခံမယ်နောက်ဟိုသူ့ရဲ့အနုပညာရှင်တွေအားလုံးကိုလည်းပြုမယ်တခြားအနုပညာတွေတွေကိုလည်းသူစီယုံပြီးတော့လုပ်ပေးမယ်ဆိုတော့ဟိုရင်းနေတယ်ကျွန်တော်တို့သိရတဲ့ခါကျတော့ကျွန်တော်လည်းဒါဆိုရင်တော့ဟိုဒါမှလုပ်ပေးပေးတဲ့ကိစ္စပေါ့နော်အော်တိုဘာလ10ရက်နေ့ကအမေရိကန်နိုင်ငံနယူးယောက်မြို့မှာပထမတစ်ကြိမ်ပြုလုပ်ကျင်းပခဲ့ပြီးအမေရိကန်ဒေါ်လာ 46,000 ကျော်အလူငွေတွေရရှိခဲ့ကြပါတယ်။အခုပွဲကတော့အော်တိုဘာလ 17 ရက်ဘော့စတွန်ပွဲပါ
မြမအမှုပညာရှင်တွေဟာအင်းအရီပညာရေးနဲ့ကျန်းမာရေးကွန်ရက်ရန်ပုံငွေနဲ့ရေဘေးသင့်ဒေတာတွေပြန်လည်ထူထောင်ရေးတို့အတွက်အမေရိကန်နိုင်ငံကမြို့ကြီးတွေမှာဖျော်ဖြေပွဲတွေကိုအခွင့်အသင့်တို့ပြုလုပ်ကျင်းပနေကြတာလည်းဖြစ်ပါတယ ပါရောက်နေတဲ့မြန်မာပြည်သားတွေကိုကျွန်တော်တို့တနည်းအားဖြင့်ဒီအမှုပညာတွေနဲ့စီယုံခွင့်ရမယ်ဆိုလို့ရှိရင်အများကြီးဟောလာအကျိုးရှိမယ်ဆိုတော့ဥစားကိုကျွန်တော်တို့မြင်တဲ့အတွက်အဲထွန်းကြော်ကိုလည်းကျွန်တော်တို့ဆွေးနွေးပြီးတော့ဒီပွဲလေးကိုကျွန်တော်စတင်ဖြစ်ခဲ့ပါတယ်။ကျေးဇူးများကြီးတင်ပါတယ်။ဟုတ်ကဲ့။ဟိုအမေကတော့ပြောပါတယ်လွယ်ပါတယ်လွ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 ယ်ဆိုတချို့တကယ်ဘာမှမသိတဲ့သူရတယ်အများကြီးရှိတဲ့အခါကျတော့သူတို့တနည်းဘာမှမဟုတ်တဲ့အမှားရင်းကြောင့်မဲတစ်ခုကဆုံးရှုံးသွားလို့အတွက်စိုးရိမ်နေအဲကြောင့်ပါအမေအမေပြောတာလည်းကျွန်တော်အမေတော်ဆန်းစုကြည်ပြောတာကိုကျွန်တော်တို့ကြည်ရပါတယ်ကြားပါတယ်အဲ့ထက်ပို့ပြီးတော့လည်းကျွန်တော်ကအမေကိုချစ်တဲ့အတွက်အဲ့တစိထူတဲ့ခါလေးကိုဒီကြားဖို့အတွက်အဲဒီဒီအချိန်မှာတော့တိုက်ခွန်းစင်တယ် 2015 election ကိုလူပညာရှင်တယောက်ပြင်တယ်လို့မြင်ပါလေနိုင်ငံသားတယောက်ကနိုင်ငံသားပါလို့အတိမတ်အစိုးရအတိမတ်ပြုထားတဲ့ကန်ကန်ဆောင်ထားရုံနဲ့ထည့်ဝင်မရဘူးသူတို့ထုတ်ထားတဲ့ list ထဲမှာကိုယ့်နာမည်ပါမှဘလောက်ပဲနိုင်ငံသားဖြစ်ပါစေသူတို့ထုတ်ထားတဲ့ list ထဲမှာကိုယ့်နာမည်ပါမှထည့်ခွင့်ရတယ်အဲ့ဒါတော့စိတ်မကောင်းစရာပဲလို့ကျွန်မထင်တယ်နောက်တစ်ခုကတော့လူပညာရှင်တယောက်အနေနဲ့ဗမာပြည်မှာရှိတဲ့ဗမာလူမျိုးတွေမဲပေးဖို့အတွက်ကိုလေလူပညာရှင်တယောက်အနေနဲ့ဘယ်လိုများ message ပေးချင်ပါလဲအမဲကသိရေးချင်ပါတယ်ကျွန်မတို့အတိုင်းပြည်မှာကြာတော့ကျွန်မအခု50ထဲမှာတောင်းပါအဲမဲကိုကျွန်မသုံးချိန်လာပဲထည့်ပို့တာပေါ့နော်တကယ်ဆိုလေးနှစ်ချိန်ငါးနှစ်ချိန်ဆိုရင်ကျမအသက်ရွယ်နေဆိုအချိန်ကြီးများများထည့်ပို့ပြီးသားဖြစ်ရမယ်နိဒါအဲ့တော့ကျမတို့တိုင်းပြည်မှာဒါ used to မဖြစ်တဲ့အတွက်ကြောင့်မဲတံပိုးမသိကြဘူး
မဲတမဲဟာကိုအစိုးရတရက်ကိုကြိုက်လို့ခန့်ချင်တာပဲဖြစ်ဖြစ်မကြိုက်လို့ဖြုတ်ချင်တာပဲဖြစ်ဖြစ်ဖြုတ်လို့အခွင့်အရေးရှိတဲ့မဲဖြစ်ပါတယ်သိအရေးကြီးပါတယ်ကိုခံစားလို့ချင်ရင်းများဟာစင်သူရှိလုံးမြောက်ခွင့်ပြန်လဲနှလုံးထူခွင့်အခွင့်အရေးတချို့ရနိုင်တယ်ရွေးကောက်ပေါ်တယ်ဒီကောင်ကြီးကြီးပါတယ်ညီတို့အနေနဲ့ကတော့မဲပြီးတဲ့ဘောနောဘယ်လိုခေါ်လဲ experience ဆိုတာတော်တော်များသေးပါဘူးအဲ့တော့ဒီကောင်ပါလည်းညီတို့စိတ်တုံးတည်ပြီးနေရမှာဖြစ်တဲ့အတွက်အမားအယွင်းနေအပြိုင်ဖြစ်နိုင်ပါတယ်အဲ့တော့တိတ်ကိုလည်းစိတ်ပူပါတယ်ကိစ္စနဲ့ပတ်သက်ပြီးတော့အဲ့တော့ကိုယ့်ရဲ့နှစ်ချိန်မှာရှင်မိတ်တမေးကကိုမကြိုက်တဲ့သူတွေကိုလည်းဖိတ်ချလိုက်ရတယ်ကိုကြိုက်တဲ့ဆိုရင်တကယ်ကိုတင်ပြအောင်မှာဖြစ်ပါတယ်အဲ့တော့တယောက်ကမပေးဘူးနောက်တယောက်ကလည်းမပေးဘူးနောက်တယောက်ကလည်းမပေးဘူးနဲ့ကိုယ့်ရဲ့လက်ထက်ရမေးဆိုပြောနိုင်ပါတယ်အဲ့တော့ကိုယ့်ရဲ့မေးဖို့တော့ညောင်းပေးဖို့တည်းတော့ဆိုပါစေ NLD ပညာရေးကွန်ရက်ကနေပညာဒါနအခမဲ့ကျောင်းပေါင်း200လောက်ကို၄နှစ်အတွင်းမှာတနိုင်ငံလုံးဖွင့်လှစ်ထားနိုင်ခဲ့ပြီးကျမ်းမာရေးကွန်ရက်ကလည်းအခမဲ့ဒါနစည်းကမ်းနေဖွင့်လှစ်ကူတာပေးနေတာဖြစ်ပါတယ် NLD မျိုးသားဒီမိုကရေစီဖွဲ့ချုပ်ပညာရေးနဲ့ကျန်းမာရေးကွန်ရက်ရန်ပုံငွေဖျော်ဖြေပွဲတွေကိုအခုလိုပြည်ပမာတင်မကပြည်တွင်းမှာလည်းအလင်းတင်တယ်လို့ပြုလုပ်နေကြပါတယ်ခင်ဗျာကျွန်တော်မောင်တူးပါ Me too.